အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမှာကမြန်မြို့ပေါ်ရှိထွေရောက်ရုံရဲစကန်ဂိတ်စကန်နေနဲ့အောက်ချုံမှုနေနှုတ်ကိုဝင်ရောက်တိုက်ခိုက်မကြမီမြို့သိမ်းတိုက်ပွဲဆင်းနေမျိုးပြောဆိုဆွဲတဲ့တင်ကြောင်ရနဲ့တူနောက်ဆုံးရရှိထားတဲ့တင်ကြောင်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်မကွေးတိုင်းမြန်မြို့နယ်မြန်မြို့တွင်ရှိထွေရောက်ရုံရဲစကန်ကိုဆောင်ကျောင်းဂိတ်ဘူတာရုံဂိတ်နဲ့၃ရက်ကွက်အောက်ချုံမှုနေကိုဝင်ရောက်တိုက်ခိုက်ခဲ့တာမကြမီတွင်မြို့သိမ်းတိုက်ပွဲဆင်းနေမျိုးဖြစ်ကြောင်းမြိုင်ဘက်ကဖားမှတာဝန်ရှိသူတက်ကပြောကြားတယ်ယနေ့စတင်မာလာနေ့မနက်9နာရီခွဲကမြိုင်မြို့အတွင်းရှိစစ်ကောင်စီတပ်သားများထိုင်ချထားထိုင်နေသောထွေအုံယုံရဲစခန်းမြိုင်ဘဟင်းလန်းအတွက်ကိုးဆောင်ကျောင်းဂိတ်မြိုင်မြို့ဘူတာယုံမှထိုင်ထားစစ်ကောင်စီဂိတ်နဲ့အမှတ်3ရပ်ကွက်ရှိအကြပ်ဖက်စစ်ကောင်စီကအုပ်ချုပ်ရေးမှူးလက်နက်ကိုင်တင်မောင်တန်းအင်တို့ကိုစစ်မျက်နှာမျိုးစုံဖွင့်ကောင်းဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရတယ်ထို့သောဝင်ရောက်တိုက်ခိုက်မှုတွင်အပြန်အလှန်ပစ်ခတ်ချိန်မိနစ်30ခန့်ကြာမြင့်ခဲ့ပြီးအကြပ်ဖက်စစ်ကောင်စီဂိတ်များမှအပြန်အလှန်ပစ်ခတ်နိုင်ခြင်းမရှိဘဲအသာစီရယူကပစ်ခတ်နိုင်ခဲ့ကြောင်းအမှတ်3လက်နက်ကိုင်အုပ်ချုပ်ရေးမှူးတင်မောင်တန်းနေကိုဝင်ရောက်ပစ်ခတ်ရာထွက်ပြေးသွားပါသဖြင့်နေကိုဝင်ရောက်ဖျက်ဆီးခဲ့သူတို့ရတဲ့ရင်တိုက်ခိုက်မှုတွင်အကြပ်ဖက်စစ်ကောင်စီတပ်သားများအထိခိုက်သိမ်းဆုံးမှုကိုစုံစမ်းနေဆဲဖြစ်ပြီးသိရှိရပါကအချိန်နှင့်တပြေးညီတင်ပြသွားမည်ဖြစ်ကြောင်းမြို့ပြဆင်စင်ရေးတွေကိုရှင်ပြင်းဆောင်ရွက်ကမကြမီချိန်တွင်မြို့သိမ်းတိုက်ပွဲတွေကိုဖော်ဆောင်နိုင်မည်ဖြစ်ကြောင်းမြိုင်ပတ်ကဖကတီးပေးထားတယ်အဆိုပါစစ်စင်ရေးကိုမြိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖတရင်နှင့်တပ်ခွဲ1တပ်ခွဲ3မြိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖတရင်1တပ်ခွဲ3တပ်ခွဲ4အကွတ် PP Defense Force Solidarity Special Travel SSDN နှင့် GOE ပြောက်ကြားတပ်တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်တဲ့ကျန်းဖတ်စစ်ကောင်စီပညာရေးနှင့်ရန်တရားမလဲဖက်စီမြိုင်မျိုးအမှတ်3အထက်တန်းကျောင်းမှပညာသင်ကြားနှင့်အနမ်းစီတန်ဆရာဆရာမတချို့ကိုလည်းယာယီခေါ်ဆောင်ထိန်ထိန်ကစီရင်ပြုလုပ်ရန်တတိပိတ်ဆုံးမှပြီးပြန်လွှတ်ပေးခဲ့ကြောင်းမြိုင်ပကဖကထုတ်ပြန်ထားပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ညောင်လေးပင်ခရိုင်ရှိတချာစိတ်စစ်တပ်စကန်ကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီးစစ်သား15ဦးသေဆုံးကလက်နက်22လက်သိမ်းဆည်းရရှိဆွဲတဲ့ပကုတ်တိုင်းညောင်လေးပင်ခရိုင်မူးမြို့နယ်တွင်ရှိတချာစိတ်ကျပ်ဘက်စစ်ကောင်စီတပ်စကန်ကိုတိုက်ခိုက်သိမ်းပိုင်ခဲ့ရာကျပ်ဘက်စစ်ကောင်စီတပ်ဖွဲ့ဝင်15ဦးသေဆုံးပြီးစိမ်ပြောင်းနှစ်လက်အပါဝင်တနက်နှစ်လက်သိမ်းဆည်းရရှိခဲ့ကြောင်း KNU ဘုတ်ထံကနေသိရတယ်ဩဂုတ်လ30ရက်နေ့မနက်9နာရီခန့်မှာစတင်မာလာတရက်ညနေ9နာရီခွဲကန်တီ KNU ကရင်အမျိုးသားစီအောင်ကောတူလေအောက်ချုပ်နယ်မြေကလေးလီထူညောင်လေးပင်ခရိုင်မူးမြို့နယ်အတွင်းအာနာကျင်းအကြက်ဖက်စစ်ကောင်စီတဲ့ခြေဆိုင်စကန်တစ်ခုဖြစ်တဲ့တခြားစစ်စကန်ကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ရာကြက်ဖက်စစ်သား15ဦးသေဆုံးပြီးကိုမန်ဒိုပြောင်းနှစ်လက်ဆက်လက်တလက်နဲ့လက်နက်ငယ်စုစုပေါင်း16လက်ပါဝင်ခင်အများပြသိသိရှိခဲ့ကြောင်းသိရတဲ့အဆိုပါစကန်သိန်းတိုက်ပွဲကို KN မျိုးသားလူမျိုင်တမ်တော် KNL တရင်ရှိတရင်ကို KN မျိုးသားကာကွယ်တဲ့ KNDO တရင်သုံးတို့ပူးပေါင်းထားသောတပ်မဌာနချုပ်စစ်ကြောင်းနဲ့လက်ခံပူးပေါင်းတပ်ဖွဲ့တွေမှတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးရင်းစကန်သိန်းတိုက်ပွဲအတွင်းတိုင်းပြည်နှင့်လူမျိုးတွေရဲဘော်နယ်ကိုမြင့်မြတ်စွာတပ်ပေးလူခဲ့ရသည်ဟုဆိုတဲ့တခြားစိတ်စကန်မှာအနာသိန်းကျဖက်စစ်ကောင်စီတပ်တွေဖြစ်တဲ့ခလ439ခလ60ခမာတော50နှင့်ခမာတော51တို့တပ်ဆွဲထားခြင်းဖြစ်ပြီးလန်တလန်လာပြည်သူလူထုတွေကိုစစ်စေမင်းမြမှုများပြုလုပ်ခြင်းအနည်းရှိဒေသခံပြည်သူလူထုကိုလောက်ကင်စားတောင်းနေသောလုပ်ငန်းခွင်များအတွင်းနှင့်နေထိုင်ရာကျေးရွာများတွင်သောမကြာခဏလက်နက်ကြီးများဖြင့်ပစ်ခတ်ခြင်းပြည်သူလူထုများအားတတိုင်းကာရန်တပ်ဖွဲ့တိစောက်ထားကပြည်သူလူထုတွေကိုလက်နက်အားကိုပြီးအနိုင်ကျင့်မှုများပြုလုပ်လျက်ရှိသဖြင့်တိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ကြောင်း KNU ဘဟုကထုတ်ပြန်ထားသည်ရင်စကန်အမျိုးတိုက်ခိုက်စဉ်ဆိုင်အာနာသိန်းကျဖက်စစ်ကောင်စီတပ်တွေကစခန်းတွင်းလိုက်တာမကပြည်သူလူထုများ၏နေအများစာတင်ကြောင်းများဆေးုံများအတွင်းမှနေပြီးပြန်လည်ခုခံချေကညွတ်ကွင်းရှိခလာ439မှ122မမ155မမဟောင်းဝိစာလက်နက်ချင်းနဲ့ပြစ်ကူချင်းကြောက်ကြီးတန်ဖိုးရှိခလာ60မှ120မမလက်နက်ချင်းနဲ့ပြစ်ခတ်ချင်းဖြင့်လေကြောင်းပြစ်ကူများပါအုံပြုခဲ့တဲ့ဖြင့်ခက်ခက်ခဲခဲတိုက်ခိုက်သိမ်းပိုက်ခဲ့ရကြောင်းသိရပါရရှင်။ဆက်လက်ပြီးရွှေဘုံမြို့နယ်ရှိကြေးရများကိုစစ်ကြောင်းထုံနေသည့်စစ်တပ်ကပြည်သူ့ခြောက်ကိုအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်ဆွဲတဲ့တွင်ဇကိုင်းတိုင်းရွှေဘုံမြို့နယ်ရှိကြေးရတွေကိုစစ်ကြောင်းထုံနေသည့်ကျဖက်စစ်တပ်ကပြည်သူ့ခြောက်ကိုအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်ခဲ့ကြောင်းရွှေဘုံမြို့နယ်သတိမှန်ပြန်ကြားပွဲထံကနေသိရတယ်။ဩဂုတ်လ20ရက်နေ့မှာရွှေဘုံမြို့ထဲမှာပြည်သူလေးကိုအကြောင်းမဲ့တစားကန်ဖြစ်ဖန်စီကလူသားတိုင်းပြုလုံလာသည့်အကြက်ဖက်စစ်တပ်ကချီပါရကိုစစ်ကြောင်းထုံဝင်ရောက်ပြီးဒေသကာကွယ်စခန်းကတစ်ခုကိုစီးနင်းခဲ့ကြောင်းအဆိုပါစစ်တပ်စစ်ကြောင်းသည်ချီပါရကိုဝင်ရောက်စဉ်ကြေးရတွင်မှပြည်သူတဲကိုအကြောင်းမဲ့တနက်နဲ့ပေါင်ကိုပစ်ခတ်ခဲ့ကြောင်းသိရတယ်။အကြက်ဖက်စစ်တပ်စစ်ကြောင်းသည်ချီပါရရှိပြည်သူဝိုင်းဖြစ်စီရဲကိုမှုန်နောက်ခိုးယူဖျက်ဆီးပြီးနောက်ချီပါကြေးရမှရွှေဘုံမြို့ထဲကိုပြန်လည်ဆုတ်ခွာချိန်မှာတစားကန်ဖြစ်ဖန်စီကိုဆောင်လာသူများထဲမှပြည်သူသုံးကိုပစ်ခတ်တပ်ဖြတ်ခဲ့ကြောင်းအလာတူဩဂုတ်လ31ရက်နေ့မှာဝက်လက်မြို့နယ်အုံနယ်ဖုတ်ကျေးရွာမှာရွှေဘုံမြို့နယ်ဖုံးဘွက်ကျေးရွာကိုလက်နက်ကြီးလက်နက်ငယ်နဲ့ပစ်ခတ်ကဝင်ရောက်သည့်ဂျပန်စစ်တပ်စစ်ကြောင်းကဖုံးဘွက်ကျေးရွာမှာညိုက်ပြီးစတင်ပါလာတရက်နေ့မနက်ပိုင်းမှာရွှေဘုံမန်လီလန်တိုင်းဆိုင်ကယ်စီးနှင်လာသည့်မျိုးသားတအုပ်ကိုအကြောင်းမဲ့ပစ်တက်ခဲကရှုပ်လန်ကိုလမ်းမေးတနေရာမှာပစ်ထားခဲ့ကြောင်းသိရတဲ့ဂျပန်စစ်တပ်စစ်ကြောင်းသည်ပြည်သူနှင့်ဒေါ်လာရဲဘော်တွေကိုခွဲခွာခြင်းမရှိဘဲခွဲခြားခြင်းမရှိဘဲနဲ့ရန်တမ်းပစ်ခတ်တပ်ဖြတ်ခြင်းပြည်သူပိုင်နေတွေကိုမိရှို့ဖျက်ဆီးပစ္စည်းတွေကိုခိုးယူချိန်ချောက်ရန်ရှာခြင်းတို့ပြုလုပ်နေသည့်အတွက်စစ်တပ်စစ်ကြောင်းများနဲ့နီကတိရွာမှာမှပြည်သူများအနေနဲ့အနေမြင့်ရှိဒေသဒေါ်လာအဖွဲ့အစည်းများသို့မဟုတ်မြို့နယ်တာဝန်ရှိသူများအချင်းချင်းတပြင်းညီထုတ်ပြန်ချက်တရေများစီကံချက်များနဲ့ညီလိုက်နာပံ့ပိုးကူညီအဖြစ်ပေးကြရလဲရွှေဘုံမြို့နယ်တရေမှပြန်ကြားအဖွဲ့ကထုတ်ပြန်ထားပါရဲ့ရှင်
ဆလပီယောစစ်ကောင်စီကနေ့ည6:30နာရီပြောင်ရှမန်းနေ့တိုက်ပွဲများမှာစစ်ကောင်စီတပ်တေဆုံးမှုရှိဆွဲတဲ့စစ်ကောင်စီတပ်ကတိုင်းတပ်တော်တီအန်အယ်လီကထိုးစစ်ဆင်တိုက်ခိုက်မှုများနေရောညပိုင်းလောက်ဆောင်နေခြင်းကြောင့်တပ်ပြထိုးစစ်တီတိုက်ပွဲများဖော်ဆောင်ခဲ့ကြောင်းတီအန်အယ်လီသတင်းပြန်ကြားထားတာတောင်းဝန်ခံဒုဗိုလ်မှုကြီးတိုင်းကျော်ကပြောကြားတယ်ရှမန်းနေ့မှာမူဆယ်နဲ့ကုတ်ကိုင်မျိုးန
ယ်စစ်ကောင်စီတပ်ကမြေတီချိန်နေသည့်ထိုးစစ်ဆင်မှုကိုမခံမနိုင်ကြောင်းစစ်ကောင်စီထိုးစစ်ဆင်မှုပို့လုံးလေတိုက်ပွဲပြင်းထန်မှုပို့များလေဖြစ်မြို့ဒုပုံမှုကြီးတိုင်းကျော်ကပြောတယ်ရမန်နေ့တိုက်ပွဲမှာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုလေးကြောင်းတိုက်ခိုက်မှုများလည်းလုံဆောင်ခဲ့သည်ဟုဆိုရဲစစ်ကောင်စီလက်နက်ကြီးကြောင့်ဒေသခံမျိုးသားနှောင်းသေဆုံးပြီးအမျိုးသမီးနှောင်းဒဏ်ရာခဲ့ကြောင်း TNL ကထုတ်ပြန်ထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ဒီမော့ဆိုမှာစစ်ကောင်စီရင်နဲ့တိုက်ခိုက်ခဲ့သည့်ရုပ်သံမတန်ထုတ်ပြန်ဆွဲတဲ့ရင်ဒီမော့ဆိုမျိုးနဲ့တို့ရမန်နေ့ကဝင်ရောက်လာစစ်ကောင်စီရင်နဲ့ကိုတိုက်ခိုက်ခဲ့သည့်ရုပ်သံမတန်ကို LINE ကို PDF ကယနေ့ထုတ်ပြန်တဲ့ LINE ကမျိုးမှာတဆင့်ဒီမော့ဆိုမျိုးတို့ကနေဝင်ရောက်လာသည့်စစ်ကောင်စီရင်နဲ့မှာအစီအရ80ကြော်အထိပါရှိကကိနေပူပေါင်းတက်တွေကခြားဖြတ်တိုက်ခိုက်ခဲ့ခြင်းသိရတဲ့ချက်ဝင်ဒီမှာရရှိသည့်အလွန်ငွေများကိုရခုဗီဒီယိုမှာမြင်ရသည့်အတိုင်း drone mission များတွင်အဓိကအသုံးပြုလျက်ရှိရယခုထက်ပုံမတိကျပြတ်တာပြီးစိတ်ဝင်စားဖို့ကောင်းတဲ့မှတ်တမ်းဗီဒီယိုများလည်းမြောက်များစွာရှိသေးရထို့ပြင်80ကြော်တွေ့ရမည့်တိုက်ပွဲများစွာလည်းရှိနေသေးသည် Like PDF ကတည်ပေးတယ်ပြည်သူများထံမှရရှိသည့်အလွန်ငွေမှာလောက်ငါချင်းမရှိတဲ့တိုက်ပွဲတစ်ပွဲ drone mission တစ်ခုသည်အနည်းဆုံး7,350ကုန်ကျသောကြောင့်ပြည်သူများဆက်လက်ပါဝင်အဖြစ်ကူညီရန် Like PDF ကတိုက်တွန်းတယ်စစ်ကောင်စီသည်ဒီမော့ဆိုဖရူဆိုပြည်သူ့လက်မကြီးကိုထိန်းချုပ်နိုင်အတွက်ဩဂုတ်လ3ရက်နေ့ကထိုးစစ်ဆင်ခဲ့ပါရရှင်။နောက်ထပ်တင်ဆက်ပေးမှာကတော့မန္တလေးဆိုင်ကယ်ပွဲစားတဲ့ဩက္ကဋ္ဌပြည်သက်ခံရလို့တိတ်ဆောင်ဆွဲတဲ့မန္တလေးချမ်းမြတ်သာစီမြို့နယ်59လမ်းဆိုင်ကယ်ပွဲစားတဲ့ဩက္ကဋ္ဌပြည်သူအသက်50ရွယ်အမျိုးသားဟာဒီနေ့မနက်ပိုင်းတနက်နေ့ပြည်သက်ခံရလို့တိတ်ဆောင်သွားတယ်။ဒီနေ့မနက်ပိုင်း9နာရီခွဲဝန်းကျင်ကပွဲစားတဲ့ဩက္ကဋ္ဌဦးမော်ကြီးကပွဲစားနေတာကနဖိတ်ဆိုင်ကနေအပြန်မှာပြစ်ခတ်ခံရလို့ဒေတာခန့်ချိုကပြောတယ်ပြစ်ခတ်ခံရဖြစ်စဉ်နဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းမသိရဘူးဆိုင်ကနေပြန်ချိန်နောက်ကနေလိုက်လာဆိုင်ကဘောကပြစ်ခတ်သွားတဲ့ဆွဲတဲ့နေလဲထွက်နေပုံမှန်ဆိုရင်သူကအစော်ဒီဝိုင်းနဲ့ကိုလာလေးမရှိဘူးဒီနေ့ကျမှတိုက်တိုက်ဆိုင်ဆိုင်ဖြစ်သွားလို့နေဆက်သူတောက်ကပြောတယ်ဖွဲ့စားတဲ့ဥက္ကဋ္ဌဟာတနက်နဲ့ကိုကျက်ပြစ်ခတ်ခံရပြီးနေရာနေသေးဆုံးသွားတယ်ပြစ်ခတ်မှုဖြစ်ပေါ်တဲ့နေရာနီးကဝတ်သားတဲ့အမျိုးသမီးလဲပေါင်ကိုကြည့်ထိမှန်ခဲ့ပေမဲ့မစွန့်ရဘူးလို့သိရတယ်ပြစ်ခတ်မှုဖြစ်ပွားပြီးနောက်ဆိုင်ကယ်ပွဲစားတဲ့တဝိုက်ကိုစစ်ကောင်စီတပ်တွေကပိတ်ဆို့ဆစ်ဆီးခဲ့လို့သိရပါတယ်ရှင်။သတင်းကြောင်ရလေးကဒီလောက်ပါပဲရှင်။နောက်ဆက်အပိတ်ကြအတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်နဲ့ချက်မြေကြပါစေရှင်။